ညီမဆိုလို့ရှိရင်အခုနောက်ပိုင်းမှာဒါပေါ့နော်နည်းနည်းလေးပေါ့ဟိုလိုမလဲဟိုအာနည်းနည်းလေးဟိုရေဘက်ကလေးအရင်တော့ဆိုရေဘက်လေးနည်းနည်းဟိုက်အောင်ညီမလေးဟိုချိတ်ရှိရအချိတ်တင်နေညီမတော်တော်ကြီးပေါ့အမေဆိုမြဲပြောရုပ်ပြင်စင်းပြတ်သေးပေါ့နော်ဘာဖြစ်ဆိုတွန်းနင့်နင့်ကြည်ဟာပေါ့နော်ဒီညီအစ်မတွန်းပြီးဘလို့ကြီးလဲမသိအမေဟာကိုကအဲ့လိုမျိုးအခုနောက်ပိုင်းလဲကြာကိုဝယ်တဲ့အ
ကျွန်တော်ရဲ့သူတို့ကမတိတ်ကောင်းနဲ့မရှိဘူးပေါ့နော်ဒီနိုင်ငံမှာကြာအဲ့လိုမဟုတ်ဘူးကိုနေထိုင်ရတဲ့ဟိုနေထိုင်နေပြီးတော့တော်တော်များများလည်းဟိုဘာလူလက်တန်းစားရင်များပါတယ်ပေါ့နော်ဘာလို့လဲဆိုတော့ကိုသွားနေတိုက်စီးနေသွားရရှေ့ဘက်စကားနဲ့သွားရတာရှိရပေါ့နော်အဲ့လိုနေထားပြမှာတော့ကိုကတော့အစင်းချင်းတော့ဝတ်ကြတွေ့ပါတယ်ဒါပေမဲ့ခုခေတ်ရစီကြောင်းရတော့တော်တော်များများမင်းကလေးလေတော်များကသူပွင
ตัวเราดีเดียวสาวนี้แบบเขาเนาะพี่อันดูแลหรือว่าอะไรมีโอ้แบบอะไรแต่พวกยายตาเลยสาวสาวเป็นปิดตาลาดไปได้ปะเนาะหรือมีโอ้ว่ามีเชียนชี้ยามเมรุคาชูอามาหรือว่าก็มันตีละข้าจะยังมาลองเมย์เนี่ยแต่พวกยายดูเชียนแต่พวกเสียเปลี่ยนเยอะแยะปะเนาะแต่ยังมาเนเน่เลี้ยคาลีเดียวเนเน่เดียวมาเปล่ายังมาคาอยู่ใกล้เนี่ยหรือเปล่าเจ้าเสียตัวเราจะอะไรมาบุนี่ตาลาดซาตาลาดวุตาลาดปะเนาะไอ้ประมาณยังมาอาเปียบ่ายมาพี่สาวตัวเราเล
นักคู่ลงอภิบาลไม่เข้นออกยังยังอยู่ไม่ซวยใจจริงบ่เนาะคิดสัวตัวเนี่ยตัวดาปอนเนาะตู้ตัดลาบ่ทีนี้กูว่ากูสอนญาติมารู้ดาคิดออกล่ะญาติมารู้คิดสัวเลยญาติมารู้ดากูได้ซะแล้วถ้าสัวไม่ตันทุกเป็ดจังแกมาดิพี่ๆเนี่ยคิดสัวชื่อตัดๆตัวมาเอ้อนี่กูจังลาได้อะเหลี่ยวกูคิดมาดิบ่ให้กูขัดเลยสัวเนาะชื่อนากะจ่ายเนี่ยเปลี่ยนวุเปียออกมาดิเอ้อนี้มือกูก็จังแกดาတော့ ဖြစ်စေခြင်းနဲ့အဲကြောင့်မို့လို့ညီမတို့ခေရှိပြေးစေခြင်းပါမယ်အခင်မလွန်စေခြင်းဘောနော်ဟုတ်လူလည်းတော့အတစ်တွေပါကြိုးစားနေတယ်တလောက်ကြောက်ပြတယ်အင်တာဗျူးတိုင်းမှာလည်းအတစ်ပါကြိုးစားနေတော့မှာမဆိုလိုက်ရေးတော့လေကိုလည်းကြားတော့လေကိုမကုန်းမနေမဖက်ချင်တော့တဲ့အနေထားလောက်ဖြစ်လာပါမမလေးဘာမှမဟုတ်သေးရဲ့လူပါဘာမှမတူမတည့်ရဲ့လူပါမယ်ကြိုးစားနေတော့မှာအဲကြောင့်အဟောင်းဖြစ်ဖို့ဆိုတာညီမတို့
lý khâu bù là thế là nhiều ồ nhưng mà đó ồ con nó bảo nó ồ bên này mướn đi đà về quá gì chứ nào hồi nhiều mà phía gì chứ không bảo nó mà cáo nào mà nhìn gì chứ không bảo họ